မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ဆရာမကြီးမမှုအင်ယာရေးသားရဲ့ငင်းငူရှက်ပါအပိုင်း၃ကိုဆက်လက်တင်ဆက်ဖတ်ပြပေးသွားပါမယ်ရှင်ပါအပိုင်းသုံးမက်ရွှေသည်ငင်းကိုအင်းရှိအေကန်နေရှိဆိုဖာပေါ်တွင်ပြောင်းထိုင်ပေးခဲ့သည်ကက်ဆက်ထဲမှငင်းနှစ်သက်သောအေးစေးညင်သာသည့်တီးသချင်းလေးကိုပြောင်း၍ဖွင့်ပေးခဲ့ပြီးအတန်ကိုလည်းနှိမ်ပေးခဲ့သည်ငင်းစာဖက်လိုအားဖက်နိုင်ရန်အတွက်စားကြည့်စပွဲငယ်ကိုရွှေကမဂ္ဂဇင်းတအုပ်ကိုအသင်လှမ်းပေးခဲ့သည်မက်ရွှေသည်ငင်းပေါ်တွင်ချွေရန်တယောက်တစ်ဖွဲသာမကသူနာပြုဆီယာမတယောက်လိုမိခင်တယောက်လိုစောင့်ရှောက်တတ်ပေသည်ငင်းကစပွဲပေါ်မှာမဂ္ဂဇင်းစာအုပ်ကိုစိတ်ဝင်စားခြင်းမရှိသောမျက်လုံးများနဲ့ငေးကြည့်နေမိလေသည်။ကုလက်ကတော့စာဖက်ခြင်းကိုအလွန်အားပေးခဲ့သည်။ဒီအိမ်မှာကုလက်ဤစာတွေအများကြီးကြံရစ်ခဲ့သည်။ဖေဖေနဲ့မေမေတို့ကတော့ငင်းကိုစာတွေသိပ်မဖက်စေခြင်းပဲ။အုံနောက်ဤအာယုံကိုမပင်ပန်းစေလိုပဲ။ယခုတော့ငင်းကိုယ်တိုင်ကလည်းဘာကိုမျှဖက်ခြင်းစေမရှိတော့ပဲ။စာဖက်ပြီးခံစားချက်ချင်းဖလှယ်ရမည်ကုလက်မှမရှိတော့တာပဲ။အိမ်မှာအားလုံးကတော့စာဖက်ကြပါရဲ့။သို့တော့တယောက်တစ်ပါးသာစီဖြစ်သည်ဖေဖေက Times တို့ Newsweek တို့ပဲဖတ်သည်မေမေကမဂ္ဂဇင်းကိုဟိုလန်သည်လှန်လှန်သည်စိန်ကအခြေဝတ္ထုမှကြိုက်သည်သို့တော့ဆွဆွလန်လန်မဖတ်သူစေးစာအုပ်ကြီးတွေကိုပဲဟိတ်ဟန်ထုတ်ပြီးဖတ်သည်မက်ရွှေကတော့ရုပ်ပြဇာတ်လမ်းအလွန်ကြိုက်သည်မခင်ကြီးတို့ရှယ်လီတို့ကတော့ဘာသာအုပ်များအကိုင်းလည်းမရှိပဲငိမ့်လဲကိုလက်ရှိတော်ကတော့အခြေဝတ္ထုတွေဘဝဝတ္ထုတွေဖတ်ခဲ့ပါရဲ့အမန်တက်စီမီဘဝကိုကြံ့ကြံ့ခံသောအကြောင်းအရာမျိုးတွေကိုလည်းကိုလက်ကတကူးတကရှာပေးခဲ့သည်။ယခုတော့စာရီမဖက်ဖြစ်သည်မှာကြပြီ။စာအုပ်ခံရသည်မှာလည်းငင်းဤလက်တွေကအားနည်းနေပြန်လေသည်။အချိန်တိုင်းမှာငင်းဝေဝေရာတွေးတော်ငင်းမောရသည့်အလုပ်ကိုသာလုပ်နေမိလေသည်။ငင်းရကလက်ထိုင်ပေါ်မှာပုံမှုန်လေးထိုင်နေချိန်မှာဒေါက်တာဆန်းတူဤကားကလေးအင်းရှိကိုစိုက်လာလေသည်။ဟေးငင်းကြည်စမ်းငင်းရခုလိုလေးထိုင်နေတော့တကယ်ချစ်စရာကောင်းတာပဲ။ဒီနေ့ကြည်ရလန်းလန်းဆန်းမှာပဲလားဟိငိမ့်ဒီမက်ရွှေထားပေးခဲ့သည့်အတိုင်းဆိုဖာပေါ်မှာထမိန်သားကိုခြေများဖုံးအောင်ထိုင်နေရင်မှခြေထောက်များကိုလက်ဖြင့်အသာမ၍အောက်ချဖို့ကြိုးစားလိုက်မိလေသည်ငိမ့်ရဲ့ဘဝမှာဘာကိုမျှဖုံးအောင်ဟန်ဆောင်လို့စိတ်မရှိပါဘူးမဖြစ်နိုင်တာကိုတွေးပြီးတော့လဲစိတ်ကူးရင်မနေခြင်းပဲငိမ့်ဒီဒီတသက်မှာဘယ်နည်းနဲ့မျှပြန်ပြီးလူစင်မမီနိုင်တော့ဆိုတာရဲရဲဝင်းဝင်းလက်ခံထားလေသည်ငိမ့်အလွန်အထင်ကြီးသည့်ကိုလက်ကလည်းငိမ့်ဘဝကိုကဲတင်နိုင်မည်မဟုတ်ချေဒေါက်တာဆန်တူသည်ယောက်ျားပိသားသောကိုလုံးကိုယ်တယ်နှင့်ရင်မွန်သူတို့အုပ်လည်းဖြစ်သည်။ကြပြောနေတဲ့အခါသူတစ်ပါးစိတ်သက်သာစေမည်စကားမျိုးကိုလည်းပြောတတ်သေးသည်။အနောက်တိုင်းဆံမီမိမကိုညှတာဦးစားပေးသည့်အပြုမူကလည်းနှစ်လိုဖွယ်ကောင်းသည်။ဖေဖေကမိမတို့၏အပြုစုကိုအယတာခံတတ်၍ဒေါက်တာဆန်တူကမိမတို့၏အကြိုက်ကိုဆောင်တတ်သောယောက်ျားမျိုးဖြစ်လေသည်။ငိမ့်မစားပြီလား။စိတ်နုံမမေတို့ရော။ငိမ့်မစားလို့မစားသေးဘူး။မမေတို့ကတော့စားနေကြတယ်။ဖေဖေကတော့အပြင်ပြန်ထွက်သွားပြီလေ။ဟေးငင်းရဲ့ဖေဖေကတော့ငကိုတွေကတနေရာထဲမှာကြာကြာနေရတဲ့သူမှမဟုတ်ပဲကွာဒီကောင်ကြီးအလုပ်လုပ်ချင်းလို့ရမလုပ်ရရင်လည်းတခြားဟာတစ်ခုကိုလုပ်နေရမှနေတတ်တာဟေးဒေါက်တာဆန်းထုသည်သူ့ပတိအတိုင်းတဟားဟားရေလိုက်လေသည်ဒေါက်တာဆန်းထုရဲ့အတန်ကိုကြား၍မေမေနှင်းစိမ့်တို့သည်ထမင်းကိုမြ мян စားပြီးအင်းရှိသူထွက်လာကြလေသည်ဒေါက်တာဆန်းထုသည်ဖေဖေနှင့်ကြောင်းနေပဲဖြစ်ဖူးသည်ဖေဖေကဘိုးတင်နှန်းတက်စဉ်ဒေါက်တာဆန်းထုကဆေးကြောင်းတက်ခဲ့သည်ဟုဆိုသည်ယခုအခါဖေဖေသည်ဌာနတစ်ခုမှအကြီးအကဲတဦးဖြစ်သလိုဒေါက်တာဆန်းတူသည်လည်းဝိုင်းရင်သမားတော်ကြီးတယောက်ဖြစ်၍နေပေပြီ။ဒေါက်တာဆန်းတူကအစားအသောက်ကင်း၍ပျော့ပျော့နေတတ်သောကြောင့်ပဲလားမသိ။ပူ၍နှုတ်ပြဟန်ရှိပေသည်။ဟောဒေါက်တာရောင်ရောက်နေပြီ။တမီးရတော့လေဒေါက်တာလာကိုတမီးမစားဘဲနေတော့စောင့်နေတာ။မေမေဤထိုးထုတ်သောအပြောများကိုငိမ့်စိတ်ပြက်မိတာအမှန်ပဲ။ငိမ့်ကိုယ်တိုင်ကမစားလို့မစားသေးပါဘူးဟုပြောထားပါလေ။မေမေကအပိုလို့ရေပြောလိုက်သည်မှာဘလောက်ရှက်ဖို့ကောင်းပါသလဲ။ဟုတ်မယ်ဟုတ်မယ်ငင်းရအခုတရက်နှစ်ရက်အတွင်းမှာအတော်လန်းဆန်းလာတယ်နော်ကြည်စမ်းဒါတွေလည်းပြန်ပြည့်လာသလိုပဲဒေါက်တာဆန်းထုညာပြောမှန်းကိုငင်းရသိနေသည်အင်းလေဒါလည်းသူ့လိုပဲပေါ့ငင်းခုလိုဘုံဘုံလည်းမသွားပဲသွားနိုင်လားနိုင်လာတာကလည်းဒေါက်တာဆန်းထုကြီးကျေးဇူးမကင်းမီငင်းဤအလိုအတိုင်းသာဖြင့်ခြေထောက်တွေသာမကလက်တွေပါချိနေကုန်တာကြာရော့ပေါ့ခြေထောက်ကလက်ပါလှုပ်ရှားလေးခြင်းနေရန်ဒေါက်တာဆန်းထုကအမြဲသတိပေးခဲ့သည်
အင်္ဂူတရချားဆိုသလိုလားကငိမ့်ကြမာလေးကိုစစ်စေးပင်မြဲလေးဖြစ်သည်မတ်ရွေသည်ထမင်းစပွဲမှအလှင်မြန်ထလာဟန်တူလေသည်လက်ကိုလက်တုပ်ပွားဖြင့်တုံရင်ထွက်လာသည်ပြီးလျင်စကားအပေါ်တခွန်းမှမပြောဘဲငိမ့်ကိုတွဲထူကဆေးထိုးဖို့အသင့်ပြင်ဆင်ပေးလေသည်ငိမ့်ကတော့သူ့ဝါကိုသူနာလေကဘာကူမှမငင်းဆန်ပဲပြည့်စုံသမျှကိုခံယူလေသည်တကယ်ဆိုရင်မူငိမ့်နေဖြင့်ဆေးဝါးကုသမှုတွေကိုဆက်လက်ခံယူလို့စိတ်တော်မရှိတော့ပေသို့တော့ဒီလိုအားငယ်စိတ်တွေဝင်တာကိုကိုလက်တိလျင်ကြိုက်မည်မဟုတ်ပေအနေဆုံးကိုလက်ပြန်လာသည့်အထိတော့ကျဉ်းကျဉ်းမမရှိနေဖို့လိုသည်ကိုလက်ကဒေါက်တာဆန်းထုလိုထွေထွေယောဂအထူးကုပွဲကိုယူလာမည်တော့မဟုတ်ပေကိုလက်ကကလေးတငယ်အထူးကုသာလုပ်မည်တယ်ငင်းတို့နိုင်ငံမှာကလေးတငယ်တွေလူစင်မမိရတာတွေတိတ်ကိုဝန်းနေစရာကောင်းတည်တဲ့အင်းကြီးလှက်လိုက်တော့ခါငင်းဤဖြူဖြော့ကြုံလို့တော့ခန္ဓာကိုယ်ကလေးသည်ပွင့်ပတ်ဖြူဖြူလေးကြွေကျလာတော့မည်အတွင်ရှိနေလေသည်ဒေါက်တာဆန်းထုနှင့်မတ်ရွှေသည်ငင်းကိုမြည်သည့်ပုံစံနှင့်မြင်ရသည်ဖြစ်စေမြည်သည့်အခါအမျှစိတ်ပြက်လိုဟန်မပြကြေသူတို့သည်ညနာမပြတ်ဘဲဘာမှမဖြစ်သလိုနေတတ်နေပြီဖြစ်လေသည်ရှင်ချက်တာကောတတ်တာရဲ့လားညဘက်ကြရင်တော့ချက်တော့မယ်အသက်ရှူလို့မဝအောင်တိတ်ချက်နေဖုန်းဆက်နော်ဒါမှမဟုတ်လည်းစေယုံသွားမတ်ရွှေသည်သတိထားနေသည့်ကြားမှာစိုးရိမ်ကြီးအတွင်ပေါ်လာသည်မမင်းနှင်းစိမ်းကတော့ငင်းကိုစစ်စေးလျင်အခန်းထဲသို့လိုက်မလာတော့ပေဖေဖေရှိနေရင်တော့သူဤမြင်မှာတော့အရက်ကြီးနဲ့ကိုကိုကိုင်းကဒေါက်တာဆန်းထုကိုပြန်ရွေ့စရာလုပ်နေတယ်တည်။ငိမ့်ညဘက်မှာထမင်းမစားခြင်းလဲတခုခုတော့ဝင်အောင်စားနော်။ငိမ့်ကကောင်းငိတ်ပြသည်။မတ်ရွှေသည်ငိမ့်ကိုတွေ့ပြီးကလထိုင်းမှပြန်တင်ပေးလေသည်။မိမိသည်အပြင်ဘက်တွင်ရက်ရွေဆောင်နေသည်။ဆိုင်ရာဒေါက်တာဆန်းထုစားရန်တခုခုစီစဉ်နေပုံရသည်။မတ်ရွှေသည်ငိမ့်ကိုအင်းရှိဆိုဖာပေါ်သို့ပြန်ချပေးလေသည်။ငိမ့်လူကောင်းတစ်ယောက်လိုထိုင်နေသည်ကိုမတ်ရွှေအားသဘောကျသည်။မတ်ရွှေသည်ငိမ့်နှင့်ပတ်သက်လျင်မဖြစ်နိုင်သောမျှော်လင့်ချက်တွေထားခြင်းသည်ဒေါက်တာဆန်းထုသည်မိမိနှင့်အတူထမင်းစားကန်းသို့ဝင်သွားလေသည်ငိမ့်ကျမရဲ့ခြေနေနှင့်ပတ်သက်ပြီးဆွေးနွေးကြသည့်များကိုငိမ့်ဘယ်တော့မှနားထောင်လို့မရှိပေမိမိတို့ကလည်းငိမ့်ကိုနားမထောင်စေခြင်းပဲမတ်ရွှေကလည်းဘယ်သောအခါမှတစုံတရာမင်းမြန်ခြင်းမပြုမိမိနှင့်စိမ့်သည်ဒေါက်တာဆန်းထုနှင့်အတန်ကြာအောင်စကားပြောနေကြသေးသည်ဒေါက်တာဆန်းထုကစကားပြောကောင်းသဖြင့်တခါတည်းရန်ညစ်နက်သွားပြီးဖေဖေပြန်ရောက်လာမှပြန်ရသည့်အခါလည်းရှိသည်ဖေဖေကဒေါက်တာဆန်းထုကိုဆရာဝန်တယောက်လိုထက်တငယ်ချင်းတယောက်လိုပင်ဆက်ဆံလေးရှိသည်ဒေါက်တာဆန်းထုမှာမိန်းမနှင့်ကလေးတယောက်ရှိသည်ဟုသိထားတော့လဲတခါမျှမမြင်ဘူးပေမမင်းနှင်းစိမ့်ကတော့ဒေါက်တာဆန်းထု၏မိန်းမသည်ပြောဆိုရင်ဆိုင်ပြီးစိတ်ထားပုတ်သည်ဟုအငဲပင်အတင်းပြောလေးရှိသည်ဒေါက်တာဆန်းထုပြန်သွားချိန်မှာမှောင်စပြို၍နေပေပြီငိမ့်တို့ချန်ကြီးသည်ကျေဝန်းတိတ်ဆိတ်လာသဖြင့်နေဝင်သည်နှင့်တပြိုင်တည်းမှောင်မိုက်ခါခြောက်ချပွဲဖြစ်၍သွားတတ်ပေသည်ငင်းနေပိုင်းမှာတဲအိမ်များရှိနေခြင်းဒီလေတနည်းအားဖြင့်တော့အားကိုရသည်ကျင်ပမှကျူးကျော်ဝင်ရောက်ဖို့တော့မလွယ်ကူတော့ပေရှိသည်မလူတွေမှလည်းမမမီတို့ဤဆွေမျိုးမကင်းသူများမို့ဒီအိမ်နဲ့ခြံကိုတော့သစ္စာဆောင်တည်စွာဆောင်ရှောက်ကြသည်ထိုနေ့ညပေပေသည်အတော်ကြီးညနေမှပြန်ရောက်လေသည်ပေပေအပြင်မှာမြင်းမြမိုးချောက်အောင်နေသည်ဖြစ်စေဒရိုင်ဘာဦးလေးချစ်သည်စိတ်ရှိစွာဆောင်ရွက်နေတတ်လေသည်ဦးလေးချစ်နှင့်မခင်ကြီးသည်ပေပေအချစ်တော်များပင်ဖြစ်လေသည်ဦးလေးချစ်သည်ဖေဖေကိုအင်းရှိစင်ဝင်အောက်တွင်ချပေးပြီးမှကားကိုဂူရောင်ထဲသွင်းကသူ့အိမ်သို့ပြန်သွားလေသည်ဦးလေးချစ်၏အိမ်ကလည်းဒီခြံဝင်းထဲမှပင်ရှိနေသည်ငိမ့်သည်အိတ်မပြောသေး၍ဖေဖေအိမ်ထဲဝင်လာတဲ့ကိုကြားနေရသည်ဒီအချိန်မှာဖေဖေကိုတကားဆောင်ဖွင့်ပေးမည်သူမှမခင်ကြည်သာရှိသည်မိမိကတော့တခါတည်းရဲ့အိတ်ချင်မှုတူးနှင့်ထလာတတ်သည်ယခုလိုပင်မိုးရေရွာသည့်တနေ့ကဖေဖေသည်မိုးချုပ်မှောင်မဲမှပြန်ရောက်လာခဲ့သည်ငိမ့်သည်အိတ်မပြော၍အိတ်ခန်းထဲမှစာဖတ်နေစေဖြစ်သည်ဖေဖေပြန်လာတဲ့ကြတော့ဂျိုင်းနောက်ကိုအားပြု၍အခန်းထဲမှထွက်လာခဲ့သည်ငိမ့်နှင့်တခန်းထဲအိတ်တော်မတ်ရွှေကတော့တနေ့လုံးပင်ပန်းသည့်တံဖြင့်အိတ်မောကြနေပြီဖေဖေကိုအိမ်ရှိမှမမြင်ရတခါတည်းရန်ဖေဖေထမင်းစားကန်းထဲဝင်ကအစာပြေတစ်ခုခုစားတတ်သည်ငိမ့်၏တံကိုဖေဖေမကြားရသည်မှာအဆန်းတော်မဟုတ်ပေဂျိုင်းတောက်နှင့်ဘိန်းတဲ့ကလထိုင်ကိုအတန်မမြင်အောင်ဖေဖေပဲအစီမံပေးခဲ့သည်မဟုတ်ပါလားငိမ့်ကအခန်းဝတွင်အံ့ဩတွေ့ဝေစွာရက်နေစေငိမ့်ဘက်မျက်နှာလှည့်ထားသောမခင်ကြီးသည်ဖိဖိရှင်ခွင်တဲမှရုတ်တရက်ယုံထွက်လိုက်လေသည်ငိမ့်ကိုကြောပေးထားရမှလှည့်ကြည့်လာသောဖိဖိမျက်နှာကိုမမြင်ဝင့်မမြင်ရဲ၍ငိမ့်သည်နေရာမှလှည့်မြန်စွာထွက်ခွာခဲ့သည်ထိုနေ့မှစ၍မခင်ကြီးသည်ငိမ့်နှင့်မျက်နှာချင်းမဆိုင်မိအောင်နေလေသည်ဖိဖိကတော့ငိမ့်သည်မြည်သူပြန်အန္တရာယ်ပေးလိမ့်မည်မဟုတ်ဟုယုံကြည်ပေရဲ့လားဖိဖိပေါ်ထားရှိသည့်ငိမ့်၏ခိခင်တွေ့တာမှုကိုအားကိုး၍ပဲလာတော့မသိထိုကိစ္စနှင့်ပတ်သက်၍မိတို့များဖြည့်ရှင်းမှုပြုမလာပါကြ။တမီးဖြစ်သူကိုရင်ဆိုင်ရန်ဝင်လေးသောကြောင့်လည်းဖြစ်နိုင်မည်သည်။ငိမ့်သည်ဖေဖေညနေမှပြန်လာသောနေ့များကို၆ချာစွာစောင့်ဆိုင်နေခဲ့ရသည်ကတော့အမှန်ပင်။တခါတည်းရန်မိမိဤစည်းကြိုနှုတ်ဆက်တန်ကြားရလျင်ငိမ့်စိတ်ချမ်းသာသည်။
မမေတံကိုမကြားသည့်အခါများတွင်တော့ဆောင်းကိုတင်းတင်းချုံကဣပျော်ရန်အတင်းကြိုးစားမိလျော်သည်ငြိမ်းအတွက်တော့အချစ်နှင့်သွေးသားဟုသည်တည်ကြည်မှုမရှိဟုဆွဲမြတ်ရမည်တို့သာရှိလျော်သည်ငြိမ်းဘဝတွင်ချစ်ချင်းမြတ်တာအကြောင်းတွေးတော်ဖွယ်ရာအခွင့်အရေးမရှိပါဘဲတန်ရောစင်နှင့်ပတ်သက်လျင်တော့ပြောစရာနည်းနည်းရှိသည်အားလုံးထဲတွင်ဖေဖေနှင့်ကိုလက်ကိုတန်ရောစင်အကြီးဆုံးထားမိသည်ဖေဖေနှင့်ကိုလက်သာမရှိလျင်ငြိမ်းဘဝသည်ဒီမျှကြကြရှင်တန်နေမည်မဟုတ်ချေဖေဖေသာငိမ့်ကိုဒီမြကယူမဆိုင်ဘူးဆိုရင်ငိမ့်အသက်ရှည်အောင်ကိုလက်တို့မမေတို့ပင်ဆွမ်းဆောင်နိုင်မည်မဟုတ်ပေ။ဒေါက်တာဆန်းထူးလည်းတတ်နိုင်မည်မဟုတ်။နောက်ဆုံးမတ်ရွှေပင်ရောက်လာစရာအကြောင်းမရှိ။ဖေဖေသည်ငိမ့်ကိုမွေးဖွားပေးသူဖြစ်၍ကိုလက်သည်ငိမ့်ကိုပြုစုပြောထောင်သူတစ်ဖွဲ့ဖြစ်တော်၏။နောက်ပိတ်ဆို့ထားရမှအသားအရာပြန်ဖွင့်လိုက်သောအခါပထမတော့မတ်ရွှေဤဟောက်တံကိုကြားရလေသည်။နောက်တော့တအိမ်လုံးတွင်တိတ်ဆိတ်နေတာကိုသိရသည်။ငိမ့်သည်တကယ်နှစ်နေချိုက်ချိုက်အိပ်ပျော်ရန်အစကပြန်၍ကြိုးစားရလေသည်။မှန်ပြတင်းတွင်မိုးဆက်ကလေးများလာရောက်ထိမှန်ပြီးပောက်ကွဲပြက်စီကအောက်သို့ရှော့ချသွားသည်ကိုမြင်ရလေ၏။အလင်းရောင်ဖြော့ဖြော့အောက်မှမတ်ရွှေအိမ်မောကြနေသည်ကိုကြည့်၍တရေးလန့်လိုလာလျင်သူ့ကိုတွေ့မြင်သွားပြီးစိတ်အနှောက်အယှက်ဖြစ်သွားမည်ဆိုကအိပ်ပျော်ရန်အတင်းကြိုးစားရသည်။အိတ်မပျော်ခင်တူတူလေးဆူတောင်းမိသည်။ဒီညအိမ်မက်မမက်ပါစေနဲ့။အကိုကြီးတည်းရဲ့အတိုင်းပဲလေ။စင်စင်မှာဒီသားတရားဟုတ်ပဲအကုတ်နေရတာတကယ်တော့လေစင်စင်သားဆိုပေမဲ့အကိုကြီးတို့သားပါခုမှအကိုကြီးကဒါတွေပြောမနေနဲ့စင်စင်နေမှာလှုပ်ချင်လဲပြောအဲမဖြစ်နိုင်တာတွေတော့မပြောနဲ့နော်ဒီအိမ်နဲ့ခြံကိုရောင်းပြီးသားသမီးတွေကိုခွဲဝေပေးဖို့ဆိုတာကတော့ငါသေးမှပဲဖြစ်နိုင်မယ်မလီစင်စင်ကအကိုကြီးကိုလည်းမသေးသေးချင်ပါဘူးကိုကြီးရဲ့အကိုကြီးမရှိမှအမွေအတွက်မောင်နှမတွေလူကြရက်ကြတက်ကြဖြတ်ကြဆိုတာမျိုးလည်းမဖြစ်စေချင်ပါဘူးတော်တော်စင်စင်နင်တို့ကလောက်တောင်ဖြစ်နေကြဟဟလားငါသားသမီးကြီးလောက်တောင်မိုက်မဲလိမ့်မယ်လို့တော့ငါမထင်ဘူး။အိုးမိမိတို့ကိုလက်တော့လည်းဒီလိုဖြစ်မယ်လို့ဒီမဟုတ်ပါဘူး။ဒါမဲ့အကိုကြီးမိမတော့စင်စင်စိတ်မချနိုင်ဘူး။ဒီစကားကိုနင်ပြောခဲ့တာအခါတရံမကတော့ဘူးစင်စင်။အေးငါလည်းပြောမယ်။ငါအသက်ထင်ရှားရှိသည်ဖြစ်စီ၊တေသွားသည်ဖြစ်စီ။ဒီအိမ်နဲ့ခြံရောအိမ်ထဲကပစ္စည်းတွေရော၊သူနဲ့ဘလို့မှမပတ်သက်စရာဘူး။အဲ့ဒါကိုနင်စိတ်ချ။ကိုလက်ပြန်လာဒီကိစ္စကိုပြပြအောင်ရှေ့နေရှိရတဲ့နဲ့ငါစီစဉ်ပေးမယ်။ကျေနပ်ပြီလား။ကိုလက်ပြန်လာရင်သူ့အတွက်ဆေးကန်းခွင့်ပေးဖို့ကလည်းအစင်းစင်ပြန်ထားရမယ်လေကိုကြီးဒီသားရဲ့လှုပ်စာကိုစားရမှာနင်ထမင်းဝရမှာလားစင်စင်ဒီလိုမဟုတ်ပါဘူးကိုကြီးရဲ့သူဝါသနာပါတဲ့အလို့ကိုတည်သက်လုံနိုင်အောင်ပြောနေတာနင့်လောဘတွေကိုကိုလက်ပေါ်လွှဲမချနိုင်စင်စင်ကိုလက်အကြောင်းငါတိတယ်လို့နင်လည်းသိတယ်ဒါကြောင့်မို့ကိုလက်ပြန်လာရင်ဒီအိမ်ကိစ္စကိုကိုလက်ကကန့်ကွက်မှာကိုဆိုပြီးတော့နင်ဒီလောက်လောနေရမလားဖေဖေအတန်ကဒေါသတန်ကဲလာပြီးအန်တီစိန်ကြီးအတန်ဒီခိတာများတိတ်ဆိတ်သွားလေသည်အနီစိန်ဖြစ်စီမမမီဖြစ်စီဒီရင်ကိုတလားလျင်တစ်ခေါက်မြမမှန်ရောက်လာတဲ့တည်းသူတို့လာသည့်ကိစ္စအားဒီချံဝင်းနဲ့ရှိအင်ညာမအင်လာကများကိုကောက်ခံရန်အတွက်ဖြစ်လေသည်ရှားသမျှအင်လာကအားလုံးကိုအနီစိန်ဟာတင်းစီ၍မမမီနှင့်ကိုလက်တို့၏ချောင်းစီ၏အတွက်အသုံးပြုလေသည်တကယ်တော့အနီစိန်နှင့်မမမီ၏မိမိတို့သည်အင်တော်မကြမီကပင်ရှားတင်ရှားထိုက်သောအမွေအနှစ်များကိုခွဲဝေပြီးဖြစ်လေသည်သို့သောအနီစိန်သည်မမမီနှင့်ကိုလက်တို့၏နောင်၏အတွက်ဟုဆိုကသူတတ်နိုင်သမျှအရေးဆိုနေခြင်းဖြစ်လေ၏အနီစိန်ဤတကယ်ရည်ရွယ်ချက်မှာသူ့အမကြီးစီစဉ်ဥစ္စာများကိုငိမ့်တို့တွင်မခံစားစေလိုသောစေတနာသာလျှင်ဖြစ်တော်၏ဒီမှာဆင်းစင်နင့်အမကြီးစီစဉ်ဥစ္စာတွေကိုနင်ဒီလောက်လိုချင်နေတယ်ဆိုရင်လေဒီအိမ်နဲ့ခြံကိုဈေးဖြတ်ပြီးမိမိနဲ့ကိုလက်တွေငါအမ်းပေးလိုက်မယ်အေးဒီလိုပြောလို့ငါမှပတ်စံပေါ်နေရလို့တော့မအောင်မင်းနဲ့နင့်အမမရှိတော့တဲ့နောက်ပိုင်းငါမှကားတစ်စီးပဲဖတ်တင်တယ်ဒါမဲ့ကိစ္စမရှိဘူးငါဖြစ်အောင်ရှာကြံမင်းမယ်ဒီဟာလဲငါဒီအိမ်ကြီးကိုမမောလုံးလုံးမဟုတ်ဘူးနင်ရေးဆိုလုံးလုံးနင့်စိတ်တိုင်းကြကလေးတွေကိုအညီမျှပေးမယ်ဆိုပေမဲ့တကယ်တော့ဒီရင်ဟာငါနဲ့ရှင်ရှင်ရဲ့ခန့်ဝင်ပစ္စည်းပဲငါမပေးလဲရတယ်ဒါမှထားပါတော့ခိုးချိန်မှာတော့ငါမတည်မရှင်းငါသားသမီးတွေနဲ့ဒီရင်မှာပဲအချိန်မပြတ်နေကြတယ်အထူးသဖြင့်ငင်းရအတွက်သူတို့ပြောသမျှအားလုံးကိုကြားသိရတော့ငင်းသည်ဖေဖေကိုစားရှင်ထဲမှာမောသွားလေသည်သူ့အပေါ်ထားရှိသည့်ဖေဖေစေတနာတွေကိုသိရသည့်အတွက်လဲဖေဖေကိုကျေးဇူးတင်မိပြန်သည်ငင်းနဲ့ပတ်သက်လာရင်တော့အနေစင်နဲ့မမမီသည်ပုတ်ခတ်ပြောဆိုခြင်းကိုတက်နိုင်သမျှရှောင်ကျင်လေသည်ဤဒီမှာလည်းဖေဖေကိုအာနာတော်ကြောင့်တော်၎င်းအာနေသူကိုညာတာတင့်သည်ဟုသောယဉ်ကျေးမှုကြောင့်တော်၎င်းဖြစ်ပေလိမ့်မည်အကိုကြီးစိန်စိန်ကိုအထင်မလွဲနဲ့စိန်စိန်လည်းကိုလက်ကိုအဖေမရှိကြတဲ့ကတယောက်တည်းရုန်းကန်နေရတာခုလည်းမိမိနဲ့ကိုလက်ကိုစိန်စိန်မဲတာဝန်ယူထားရမလားစိန်စိန်မှလည်းကြောက်ကုန်းအိမ်ရလည်းဘာမှမရှိဘူးကောက်ရာမိမိနဲ့ကိုလက်အတွက်မရှိမဖြစ်မှုလို့ထားရတာစိန်စိန်တို့မှဒီချန်နဲ့ရအိမ်လားကတွေရလည်းဘာမှဝင်ဝင်ရှိလို့လဲဒါရန်ဟမန်တောင်းလို့ရတာမဟုတ်ဘူးတချို့ကလည်းလက်လွဲရောက်သွားကြလို့နောက်လူတွေရောမနှဲပြောပြီးတောင်းနေရတာစင်စင်တို့ညီမကကန့်ဆိုးပါတယ်ကိုကြီးရဲ့နောက်ဆုံးတော့အန်ဒီစင်ဤနိပရိရဲ့ကထိုနည်းအတိုင်းပင်ဖြစ်လေတော့သည်
တကယ်တော့အန်နီစိတ်မှာဝင်ဝင်မရှိတော့ဘူးဆိုဒီမှာမဖြစ်နိုင်ကြပြင်းဦးလင်ကယောက်ကမတွေနဲ့ဆက်တူလုပ်ထားသည့်လုပ်ငန်းတွေရှိသည်ယောက်ကမကလည်းချွေးမမုံစုံမနဲ့မြေးဖြစ်သူကိုအစားစားအရာရာကူညီပံ့ပိုးလျက်ရှိသေးသည်အန်နီစိန်ကတော့သူတတ်နိုင်သမျှအစွမ်းကုန်တိုက်ယူလျက်ရှိကြသည်အန်နီစိန်ရောက်လာရင်မမေကရှောင်နေလေးရှိသည်မမေသည်အန်နီစိန်တို့သားမိတွေအကြောင်းကိုဖိဖိရှိရင်အစိုးအကောင်တခွန်းတပါးသားမျှပြောလို့မရှိပေဤဒီအားလည်းမမေ၏နိဗ္ဗာန်ရဲ့တစ်ခုမျှသာဖြစ်ချေသည်တကားစင်စင်ပြန်တော့မယ်ကိုကြီးဘာမစို့အကိုကြီးကြိုက်တယ်လို့ဆုံးဖြတ်နိုင်ပါစင်စင်ကတော့ကလေးနှစ်ယောက်ရဲ့အနာဂတ်အတွက်တတ်နိုင်ဆုံးဆောင်ရွက်ပေးမှာပဲ။အနီစိန်ဒီငိုတန်တဝက်နှောကပျော့ပျော့ဆူဆူနေရာမှထလေသည်။ဖိဖိအတန်ကိုတော့မကြားရတော့ပေ။မိမတွေနဲ့ပတ်သက်လာလျင်တနာတက်ယုံလေတဲ့ဒီကတော့ဖိဖိအားနဲ့ချက်ပင်ဖြစ်လေသည်။ဟင်စင်စင်ပြန်တော့မလို့လား။နေုံးလေဒီမှာကော်ဖီတွေနှက်ထားတော့။မခင်ကြီးအတန်ကိုကြားရလေသည်။မခင်ကြီးနဲ့အနီစိန်တို့တင်ညက်ဒီကတော့ယုံမားစရာမရှိပေ။ဒီရင်ဤအတွင်ရေးမှန်သမျှကိုအန်ဒီစိန်ကလုံးဝအုတ်တုံသိနေသည်မှလည်းအဆမ်းမဟုတ်ပေ။မခင်ကြီးကသူ့လူကိုပဲသားတဲ့ဖွဲ့တည်။တကယ်တကယ်မခင်ကြီးတယုံမှန်ကိုသိရလျင်တော့အန်ဒီစိန်ကြီးမခင်ကြီးကိုယခုလိုပင်ယုံကြည်စိတ်ချအားထားနိုင်ပါမည်လားမသိတော့ပေ။ပြန်တော့မယ်မခင်ကြီးမတောက်တော့ပါဘူး။မခင်ကြီးလည်းရင်ကမခွာနိုင်ဘူးနော်။ကို့အတွက်လည်းအဆင်ပြေအောင်ကြည့်နေပေါ့မခင်ကြီးရဲ့။အကိုကြီးပေါ်လဲဒီလောက်တန်ရောစင်ထားမနေနဲ့။အကိုကြီးကတော့ဘလို့မှနားချလို့မရတော့မခင်ကြီး။အန်ဒီစိန်နဲ့မခင်ကြီးသည်ငိမ့်ရှိနေသည်ကိုမသိဘဲတို့တို့ကြိတ်ကြိတ်ပြောဆိုရင်ထွက်လာကြလေသည်ငိမ့်သည်သမင်းစားကန်းနှင့်ကပ်နေသောအိမ်ဘေးဇင်းညံလန်းနှင့်ဆက်ထားသည့်လမ်းညပေါ်မှကလထိုင်ပေါ်ထိုင်ရင်းတို့တွေ၏စကားများကိုကြားရတတ်စမြဲပင်ဖြစ်လေသည်ငငယ်ကလေးကအကိုကြီးတို့အိမ်မှာနေလာခဲ့ပြီးအိမ်အောင်ကြတဲ့ထီထီလိုက်နေခဲ့တာခုလိုသူတို့ဘာအခြေလေတိုင်းခံနေရတဲ့ဘဝမှာတာတောင်စိတ်မချနိုင်သေးတယ်မမရှင်ရှိတော်ဝါဆိုရင်လေတအိမ်လုံးကိုလက်ကိုချေလုပ်ခဲ့ရတာခုများတော့ပြောမနေပါနဲ့တော့စင်စင်ကြီးအကိုကြီးတန်ရောစင်ကြောင်တာအောင်းရင်တိခန့်နေရတာစင်စင်လေးဒီအိမ်မှာမခင်ကြီးတယောက်ရှိနေသေးလို့တော်သေးရပေါ့နှုတ်မဟုတ်ရင်မလွယ်ဘူးစင်စင်တို့တောင်အိမ်ကြီးမနေရတော့မယ့်အဖြစ်မျိုးတွေကြုံရင်ကြုံအောင်ပါသူတို့နှစ်ယောက်ဒီခန်းစည်းအကွယ်မှာထွက်လာပြီးမှငင်းကိုမြင်သွားကြသည်အန်ဒီစိန်ကတော့ဟန်မပြတ်ဆက်လျှောက်သွားလေသည်မခင်ကြီးကမှငင်းကိုမြင်လိုက်ရသည်နှင့်အလွန်အမင်းမျက်နှာပြတ်သွားသည်ကဲစင်စင်သွားတော့နော်နောက်ဖက်မှလုပ်စရာတွေရှိသေးတယ်ကိုကျမကြီးလည်းကယူဆိုင်အောင်မခင်ကြီးသူတို့လုပ်တွေကြီးခါချီအောင်ဖိလုံနေနဲ့အန်ဒီစိန်ကသူတစ်ပါးထိခိုက်စေမည်စကားကိုသာပြောဆိုလျက်အိမ်ထဲမှထွက်ခွာသွားလေသည်မခင်ကြီးကတော့အလွန်ရိုးသားကြွနုံသောမူရာကိုပြလျက်အိမ်နောက်ဖေးဆောင်သို့ခေါင်းကုန်ကပြန်ဝင်သွားသည်ငိမ့်မှလူတွေဤရှေ့နောက်မကြီးလာသောအဖြစ်တွေကိုကြည်ကရင်ထဲမှလှိုက်မောပြီးကြံခဲ့တော်လေသည်ဖေဖေသည်နောက်ဖေးသမင်းစားကန်းထဲမှပင်ငင်းငိုင်တွေ့ဝေးလျက်ရှိနေသည်ငိမ့်သည်ဖေဖေထိုင်နေသည့်နေရာအထိအရောက်သွားနိုင်ရန်ကလထန်ကိုအားယူ၍လှိမ့်တွန်းနေမိသည်မဆွေသည်တောမဆွေမျိုးများစီငွေနှင့်စားစရာများလူကြုံပားရန်အတွက်အပြင်သို့ခဏထွက်ခွာသွားခိုက်ဖြစ်သည်ဖေဖေသည်ငိမ့်ကိုမမြင်မီငိမ့်သည်ကလထိုင်ဘေးများကိုအာကုန်လှိမ့်ယူသွားတော့လဲအရာမရောက်ပေငိမ့်ကိုနောက်ဖေးကမှထွက်လာသောရှယ်လီကမြင်သွားပြီးအပြေးရောက်လာကကလထိုင်ကိုတွန်းပေးလေသည်ရှယ်လီသည်အေးချေသောကင်ရင်မကလေးဖြစ်ပြီးမိဖို့ဆောင်တွင်မခင်ကြီးကိုကူညီရသည်များသောအားဖြင့်ရှယ်လီတယောက်သာအလုံးနှင့်လက်မပြတ်အောင်လုပ်နေသည်ကိုမြင်ရတတ်သည်ဟမ်တမီးဖေဖေတမီးကိုမမြင်မီမရှိပြန်မရောက်သေးဘူးလားသမီးမရောက်သေးဘူးပဲသူလဲတခါတလေအပြင်ထွက်လာတာဆိုတော့ကြာမှာပေါ့တကယ်တော့သမီးနားမှာဒီလောက်ကြာအောင်သိခံပြီးနေနေတာမရွှေတယောက်ပဲရှိသေးတယ်နော်ပေပေဟုတ်တာပေါ့သမီးရဲ့ဒါကြောင့်ဖေဖေကမရွှေကိုလာကတိုးပေးဖို့တောင်စိတ်ကူးနေတာဖေဖေဒီငိမ့်နေစကားပြောလျင်အလွန်ညင်သာပြီးတရင်တနည်းလည်းရှိတတ်သည်ဖေဖေဒီငိမ့်ကိုမြင်လိုက်သည်နဲ့သူ့ရင်ထဲမှာရှိသောစိတ်ဆင်းရဲမှုကိုဖုံးကွယ်ကကျင်နာယူရသောအပြုံးကိုဆင်းပြီးသားဖြစ်နေလေသည်ငြိမ့်ရင်ထဲမှာဖေဖေကိုချစ်ခင်ညှတာသောစိတ်နှင့်နှမျောတတစိတ်တို့ဒွန်တွဲလျက်ရှိလေသည်ဖေဖေသည်ဖြူစင်ဖြောက်မတ်တော်လဲတိကျီခိုင်မာခြင်းမရှိပေဖေဖေပေါ်တန်တရာပွားရသည်ကိုငြိမ့်စိတ်ဆင်းရဲလှသည်ဖေဖေသည်ဘာမှမဟုတ်သည့်မိမတွေ၏ဝန်းရံနှိပ်စက်မှုကိုခံနေရရှာပါလားဟုတွေးကတနာလဲတနာမိပြန်သည်တမီအတွက်ဘလောက်လဲပင်မမခံနေပါနဲ့ဖေဖေရဲ့ငြိမ့်ဤစကားကြောင့်ဖေဖေသည်ညနာတစ်ချက်ပြတ်သွားလေသည်ဖေဖေသည်သူငိမ့်အတွက်ညှတာထောက်ထားသမျှကိုငိမ့်သိစေခြင်းဟန်မတူပေ။ဤဒီမှာတော့ဖခင်တူ၏စေတနာဟုငိမ့်တင်နာလဲပါသည်။ငိမ့်ရလဲသူ့အတွက်ဖေဖေကိုဒီညစိတ်ဆင်းမရဲစေခြင်းပေ။တကယ်တော့လဲဖေဖေစီစဉ်ဥစ္စာများစွာကိုငိမ့်အသက်ရှင်နေနိုင်ရေးအတွက်တုံ့ခဲ့ပြီးပြီ။ဖေဖေကလွန်ခဲ့သည့်၅နှစ်ခန့်အထိငိမ့်ကိုလူကောင်းပဂတိပြန်ဖြစ်ရမည်ဟုယုံကြည်နေခဲ့ဆဲဖြစ်သည်။ထို့ကြောင့်လဲငိမ့်ဘဝကိုတခြားလူတွေထက်နှိမ့်မကျနေစေရန်အဖက်ဖက်ကဖြည့်ဆွမ်းပေးခဲ့သည်။ငိမ့်ကြောင့်မတက်နိုင်တော့လဲအိမ်မှာစာတင်ရသည်စာဖက်ရသည်ငိမ့်ဦးနောက်သည်လူကောင်းတွေထံမနေငယ်ပေထို့တော့ဖေဖေပြန်မှန်းလာပါပဲနောက်ဆုံးတော့ငိမ့်ကိုလူကြားတဲ့ဆွဲထုတ်လို့မရတာတခုတည်းနှင်မင်းဒ
ဖေဖေရှုံးခဲ့လေသည်အားပေးနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကြံရှိနေသေးတဲ့ပိုင်းများကိုလည်းနောက်ပြန်များမှာဆက်လက်ဆောင်မြောအားပေးနားဆင်ပေးကြပါအောင်နော်